ဝိဇ္ဇာဖြစ်ခြင်းရင်၅ပါးသီလလုံရမယ်တို့ဘယ်လမ်းစဉ်ဘယ်ကျင့်ကျင့်ရမယ်တို့ဘယ်ပရိစ္ဆေရမယ်တို့ပြောကြတယ်။တဝက်လောက်တော့မှန်ပါတယ်။စိတ်တက်နဲ့ကိုချင်းသီလကအရေးအကြီးဆုံးပဲ။ဂိုင်းဒီမှာအင်းစေးဇမကုံအောင်ပေါက်ကုံအောင်တော့ပြီးရင်ကျင့်ကြံပါထွက်ရပေါက်တယ်လို့ပြောကြပါတယ်။အကျင့်စခန်းထွက်ကြတဲ့သူတွေအများကြီးပါ။ထွက်တဲ့သူတိုင်းဝိဇ္ဇာမဖြစ်ပါဘူး။ဂိုင်းဆရာကြီးတွေလုံနေကြပါတယ်။ထွက်ရမပေါက်ကြပါဘူး။ဝိဇ္ဇာပယ်တဲ့လူလည်းထွက်ရမပေါက်ပါဘူး။ပညာပိတ်ခြင်းပညာသိမ်းခြင်းပညာဖြတ်ခြင်းခံရတဲ့သူတွေထွက်လာတဲ့အဝေးကြီးပါပညာပိတ်သိမ်းခံရတဲ့သူကမိမိယူထားတဲ့ဂိုင်းပညာနဲ့တကွထိုးထားတောက်ထားတာအကုန်နှုတ်ယူလိုက်တဲ့သဘောဘာမှမရှိတော့တဲ့အတွက်ဘာမှလုပ်မရဘူးသို့တော့နောက်ထပ်ပညာသင်ကြားခွင့်ရှိတဲ့ပညာပြန်ယူလို့ရသေးတယ်ဒါပေမဲ့အကန့်အသတ်နဲ့ပဲရတော့တယ်ပညာဖြတ်ခံရရင်တော့အဆိုးဆုံးပဲရှိထားသမျှတတ်ထားသမျှအားလုံးကုန်ရောနောက်ထပ်ဘယ်ဘိုးတော့ဘယ်ဆရာကမှမတင်ပေးရဘူးတင်တဲ့သူတန်ခတ်ခံရတယ်အဲ့လိုလူတွေကအောက်လန်းဖြစ်သွားတာများပါတယ်။ဒီသုံးမျိုးကအခုဂိုင်းစရာတွေကြုံတွေ့နေတဲ့အဓိကပြဿနာပေါ့။သစ္စာမပေါက်စီမချိုးပဲပညာရက်တွေပျောက်ကုန်လို့တဲ့။ဘာကြောင့်လဲသိချင်ဒါနဲ့တိုင်ကြည့်ပါ။စည်ရင်ပါမှာဝိဇ္ဇာဖြစ်မယ်။စည်ရင်ပါတဲ့သူအများစုကအရင်ဘဝကဝိဇ္ဇာပြန်နေများပါတယ်။ဒီဘဝကျမှဝိဇ္ဇာဖြစ်မဲ့သူကအရင်ဘဝကစည်ရင်ဝင်အောင်စူးစမ်းခဲ့တဲ့သူတွေပါ။အထက်အချုပ်ကြီးတွေစီမံချက်နဲ့အလုပ်တာဝန်ပေးဖို့ဝိဇ္ဇာဖြစ်စေတဲ့သူတွေလည်းရှိပါတယ်။ဝိဇ္ဇာဖြစ်မဲ့သူတွေကစည်ရင်ရှိပါတယ်။သူစရင်အတိုင်းအချိန်တိုင်းဝိဇ္ဇာဖြစ်ကြမှာပါစရင်ဝင်နေဆိုတာကအရင်ဘဝကတည်းကကြင့်ကြံအားထုတ်ကြတဲ့သူတွေကစရင်ဝင်ဖို့ကြိုးစားကြတဲ့သူတွေပါအဓိကအရေးကြီးဆုံးကနောက်ကဝိဇ္ဇာကြီးတွေခွင့်ပြုမိပဲဒါထက်အရေးကြီးတာမရှိဘူးဥပမာမောင်မောင်ကိုစေးဝိဇ္ဇာအဖြစ်တင်မြောက်မယ်ဆိုရင်မဟာမြိုင်ကဝိဇ္ဇာအချုပ်တွေကိုတင်ပြရတယ်ပြီးရင်အတွင်းပိုင်းဂိုင်းနာယကနဲ့ဂိုင်းချုပ်တွေအစည်းအဝေးထိုင်အတည်ပြုပေးရတယ်အားလုံးသဘောတူပြီးဆိုမှအစင်စင်တက်ပေးတယ်ဒီနေ့ဂိုင်းတွေမှာဂိုင်းသားတွေထွက်လန်းမရောက်တာနှစ်ချက်ရှိပါတယ်။နံပါတ်၁ပညာနဲ့ကျင့်စဉ်မပြည့်စုံတော့ဘူး။နံပါတ်၂ခွင့်ပြုမိတ်မရဘူး။ဒီနှစ်ခုမပြည့်စုံရင်ထွက်တယ်ပြောရင်အဲ့ဒါအဆက်ပြေပဲ။စေးဝိဇ္ဇာစေးအပိုင်းကတက်မယ်စေးဝိဇ္ဇာဖြစ်ချီးမြောက်မယ်ဆိုရင်စေးချုပ်ကြီးဘိုးတော်အိန္ဒာတက်ကအမိတ်နဲ့စေးချုပ်၅ပါးကိုတင်ပြရတယ်။အတီးပြုမိတ်ပေးတယ်။စေးဝိဇ္ဇာအဆင့်သတ်မှတ်ပေးတယ်။ဘယ်အဆင့်ဖြစ်စေဆိုတာမျိုးပေါ့။ပြီးရင်ဒီလူကိုအခြေခံစေးအင်းစမတင်ပေးတက်ပေးတယ်ဘိုးတော်များကိုယ်တိုင်တင်ပါတယ်ဒါမှမဟုတ်ရင်လည်းပေါင်မြောက်ပြီးသားဆရာတစုပါရပါတယ်ဒါမှသာစေးဘိုးတော်တွေတင်ကြားခြင်းနဲ့ညွန်ကြားခြင်းကိုမြင်ရသိရပါမယ်ဘိုးတော်တွေဘာပြောမှမသိဘာခိုင်းမှမသိတဲ့ဆရာကတော့အဆင်မပြေပါဘူးဘယ်အင်းကိုဘယ်နှပုံဆွဲဘာစီနဲ့တွဲတော့ဘယ်လိုတောက်ဆိုတာသိမှဖြစ်ပါလိမ့်မယ်စေးလိုင်းကရူပန်ရုပ်ရူပန်ကနေစတက်တာများပါတယ်အင်းပါရောတင်တယ်နမောတတအင်းတို့ဘုရားငါးစုအင်းတို့တရဏဂုံအင်းတို့နဲ့စပါတယ်တလိဆန်ရူပန်ကနေစပြီးတက်လိုက်တာမော်ကြီးရောက်တာနဲ့ယဟန္တာအင်းဖရာအင်းအထိတက်ပါတယ်။အဲ့ဒီရူပန်နဲ့အင်းတွေဟာတောင်စင်ဂိုင်းတို့အာရနာရိယဂိုင်းတို့ရဲ့တက်စင်ရူပန်တွေနဲ့တော်တော်တူပါတယ်။ရူပန်တောက်ရင်ဆိုင်ရာဆေးတွေနဲ့တွဲတောက်ရတယ်။အငယ်အဆင့်အလက်အဆင့်အကြီးအဆင့်ဆိုပြီးပညာအသင်အဆင့်၃မျိုးရှိတယ်။ဒါကိုမော်လေးမော်လတ်မော်ကြီးလို့လည်းခေါ်တယ်။နောက်ခန္ဓာကိုယ်တစ်ခုလုံးကိုဆိုင်ရာဆေးတွေတွင်းကြတယ်။ဆေးတွင်းဆေးထဲဝိဇ္ဇာအဖွဲ့ကလည်းတည်တန့်ရှိတယ်။ဆေးတွေတွင်းတဲ့အခါသတ်မှတ်ထားတဲ့နေရာကတွင်းကြတယ်။ကောင်းပခုံးလေပင်ရင်ကြောလက်ပိုက်အောက်ပိုင်းရင်ဘက်ရင်ညွန့်နဲ့လက်ဖြံလက်မောင်းတွေကဈေးအသွင်းအများဆုံးနေရာဈေးအသွင်းရင်တိတာပါတယ်နာကျင်တယ်အောက်တယ်ဥပမာရင်ညွန့်နေရာကဈေးအသွင်းနဲ့ဆိုရင်အထဲကအယိုးတွေကိုထုထားသလိုခံစားရတယ်လက်ကောင်းဝတ်လက်ဖြံကဈေးအသွင်းနဲ့ဆိုရင်လက်မောင်းတစ်ခုလုံးနာကျင်နေတာအကိုက်ခဲပြောင်းစေလဲရတယ်ကန္နာကူမှာသွင်းထားတဲ့ဈေးတွေကသူ့နေရာနဲ့သူသွားတီနေပါတယ်ခေါင်းမှာနေရမဲ့ဈေးကဥကောင်းထိတ်ရင်မှာနေရမဲ့ဈေးကရင်သားရင်ဘက်စေးသွင်းတာနည်းနည်းချင်းလောက်တာဖြစ်လို့နှစ်ချီကြပါတယ်အနည်းဆုံး9နှစ်ပဲစေးသွင်းရင်းနဲ့စေးပညာပါသင်ရတဲ့အတွက်ကြောင့်ပို့ပြီးကြပါတယ်စေးတွေသွင်းတာပြီးရင်တော့စေးနဲ့ဆိုင်တဲ့အင်းတွေထိုးပါတယ်နေရအပြည့်ထိုးပါတယ်လက်ချောင်းတွေလက်ပွားတွေကအစအင်းတွေထိုးပါတယ်စေးအနားနဲ့ထိုးသလိုအနီနဲ့လည်းထိုးတယ်ကြောတွေရင်ဘက်တွေထိုးကြတာရွှေရောင်အင်းကွက်တွေပါအဲ့ဒါတွေပြီးရင်တော့စစ်စေးရေးဝင်ပါတယ်စစ်စေးရေးမှုကြီးအတီးပြုတ်ပြီးရင်ပြီးပါပြီအဲ့ဒါစေးဝိဇ္ဇာပါစေးဝိဇ္ဇာဆရာတွေအပ်ပေးပါတယ်ဝဲပေးပါတယ်ကူညီပေးမဲ့သူတွေအပ်ပါတယ်အဆောင်အယောင်နဲ့အသုံးဆောင်ပစ္စည်းအပ်ပါတယ်မိမိအတွက်နဲ့အများအတွက်ဈေးတွေအပ်ပါတယ်လက်နက်တွေအပ်ပါတယ်အင်းဝိဇ္ဇာအင်းဝိဇ္ဇာကဈေးဝိဇ္ဇာထက်အဆင်မြင့်တယ်ယာဒူးကြီးတယ်ပေါ့တချို့ဒီဘဝအင်းဝိဇ္ဇာကနေဈေးဝိဇ္ဇာဖြစ်သွားတယ်ဆိုတာယာဒူးချခံရတာပါဈေးဝိဇ္ဇာဆိုပြီးဂုဏ်ယူနေကြတယ်တကယ်တော့အဆင်နှိပ်ခံရတာပါဒီဘဝအင်းဝိဇ္ဇာဖြစ်မဲ့သူကအပေါ်မှာပြောထားသလိုပဲသဘောတူညီချက်ပြန်ယူရတယ်သဘောတူမှအင်းပညာသင်ပေးကြမယ်ဝိဇ္ဇာဖြစ်မယ်ပထမပိုင်းဂိုင်းကနာကတင်တဲ့အင်းတွေထိုးရတယ်တောက်ရတယ်။နောက်အစင်သင်းဖြစ်တဲ့အချိန်ကျရင်အင်းဘိုးတော်တွေမနောအာယုံနဲ့ခိုင်းစီလမ်းညွန်ပါတယ်။အဋိဌံဝင်တရားကျင့်ပဒီစိတ်စသဖြင့်ပေါ့။ပ
ဘနာမအာယူခိုင်းတာအားကောင်းလာပြီဆိုရင်ကျင့်စဉ်တွေကျင့်ခိုင်းပါတယ်ဒါလည်းအားကောင်းမှုအတွက်ပါဘာလို့လဲဆိုတော့ခန္ဓာကိုယ်မှာအင်းနဲ့စီရင်တဲ့အခါထိုးတဲ့အခါအရန်နာကျင်လို့ပါအင်းဝိဇ္ဇာတစ်ပါးဖြစ်ဖို့နှစ်အကြာကြီးအချိန်ယူပါတယ်နောက်ဆုံးအထက်ဘိုးတော်တွေကိုယ်တိုင်အင်းထိုးပြီးမှပဲအင်းဝိဇ္ဇာဖြစ်ပါတယ်အထက်ဘိုးတော်တွေအင်းထိုးတာဘယ်လိုထိုးလဲနီလန်းမျိုးစုံထိုးပါတယ်ပြီးချင်တဲ့အဆင့်အတန်းလိုက်ပြီးအင်းကိုအတိုးအလျော့နဲ့ထိုးပေးပါတယ်အပြည့်စုံထိုးပေးတဲ့သူဆိုရင်တော့အင်းဝိဇ္ဇာကြီးပေါ့အင်းဝိဇ္ဇာကြီးဆိုပါစို့ထိုးနီးကရက်ပေါင်း186လကြာအောင်ထိုးပါတယ်ဒါနောက်ဆုံးအဆင့်အင်းထိုးတာပါဒီတစ်ခါကျတော့အထက်ဘိုးတော်တွေကိုယ်တိုင်အင်းထိုးကြပါတယ်ဆိုင်ရာဝိဇ္ဇာကြီးတွေသူ့အလဲနဲ့သူလာထိုးကြတာအချိန်အခါနေရာမရွေးထိုးပါတယ်ထိုးနီး၄မျိုးရှိပါတယ်နံပါတ်၁အရေပြားနံပါတ်၂ကြွက်သားခေါ်အသားနံပါတ်၃အယိုးအလုံးနံပါတ်၄ဝမ်ဒွင်းကလီစာဦးကောင်းကနေခြေပြားဖဝါအထိအင်းထိုးတယ်အရေပြားကတော့ဂိုင်းဝင်တော်တော်များများတိပြီးသားပါအသားကိုထိုးတာအရေပြားအောက်ကကြွက်သားကိုထိုးတာနောက်အယိုးတွေထိုးတယ်ပြီးရင်နောက်ဆုံးဝမ်ဒွင်းကလီစာတွေထိုးတော့တာပါပဲအင်းထိုးတဲ့ကာလမှာနာကျင်လွန်းလို့ဈေးထိုးဈေးတော့ဈေးကန်သွားရတာခဏတိုင်းပါပဲခေါင်းကိုထိုးတာကိုက်လွန်းလို့တတိလစ်အိပ်ပျော်တယ်ဖျားတဲ့အခါတွေဆိုရင်အပူချိန်ကဆရာဝန်မျက်စိလဲတယ်အယိုးကိုထိုးတဲ့အချိန်ဆိုရင်အဲ့ရတဲ့အနည်းဆုံး3ရက်အနားယူရတယ်စုပ်ကင်တဲ့ဘိုးတော်တွေကလည်းတယောက်နဲ့တယောက်မတူဘူးညင်သာတဲ့သူကညင်သာတယ်ကြမ်းတဲ့သူကြတော့ပေါ်ပြီးတော့ပဲခြေကန်ပြီးထိုးတာလက်ရလာတဲ့ဘိုးတော်လည်းရှိတယ်မလာတဲ့ဘိုးတော်လည်းရှိတယ်ဘိုးတော်အေးတို့ဘိုးတော်ဟန်တို့ထိုးချက်ကြမ်းတယ်လက်ရမလာဘူးဥပမာနှလုံးပေါ့ဆုပ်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 နဲ့သိရပါတယ်စူးတူးစူးတူးနဲ့ခံစားရတယ်နှလုံးထိုးတာကအမားမခံဘူးတေတက်တယ်နှလုံးကိုအင်းထိုးတတ်တဲ့ဝိဇ္ဇာကြီးလည်းအားလုံးပေါင်းမှ၅ပါးပဲရှိတယ်နောက်ဝမ်ဒွင်းကလီစာတွေပြင်ပါတယ်အကြောအချင်းတွေလည်းပြင်ပေးပါတယ်ရုပ်လည်းပြင်တယ်ရုပ်ကတော့သေအောင်လုပ်တယ်နံကတော့ရှင်အောင်လုပ်တယ်ရုပ်သေရင်မျက်နှာမပြောင်းတော့ဘူးလေနံကတော့ရှင်နေရမယ်ဒါမှနံနဲ့အလုပ်လုပ်တဲ့အခါသွားနိုင်လာနိုင်တာပေါ့မဟာမြိုင်လိုနေရာမျိုးရုပ်ကြီးနဲ့သွားလို့မရဘူးအလောင်းတော်ကတ္တပတို့ဆွေရီကုံတွေကဌာပနာတို့ကိုနာနဲ့ပဲဖူးမြော်လို့ရပါတယ်။နဂါးပြီကိုရုပ်ကြီးနဲ့ဝင်လို့မရဘူး။ငရဲပြီကိုနာနဲ့ပဲသွားနိုင်တာ။မြစ်မူတောင်ပေါ်ကိုကြောက်တကားတွေကိုဖြတ်ပြီးလေကတိတွေကနေတက်တောင်ပေါ်ထိတ်ဆုံးကနေသုံးထက်တစ်သားចောင်းဆောင်မှာရှိတဲ့နေမိတဘုရားရှင်ကိုနာနဲ့ပဲဖူးမြော်နိုင်တာပေါ့။ထားပါတော့အင်းတွေကနောက်ဆုံးအဆင့်မှာဘာတွေထိုးလဲဆိုရင်လောကီလောကုတ္တရာကျမ်းတွေကိုအောင်ထိုးရတယ်။ဒါမှလူဝိဇ္ဇာဖြစ်တာ။ထွက်ရမပေါက်သေးဘူး။နောက်ပိုင်းမှာထွက်ရပေါက်တာ။အင်းတွေထိုးပြီးပြီဆိုရင်ခဏအနာပေးထားတယ်ပြီးရင်တော့လာပါပြီဆွေသားပရပိုက်ကန်စရင်စစ်မှုကြီးရက်ကန်းစင်တောင်ဆရာတော်ကြီးဦးဩဘာသားပေါ့ဝိဇ္ဇာကြီးဖြစ်တဲ့ပုံကိုစစ်ဆေးပါတယ်ခန္ဓာကိုယ်မှာထိုးထားတဲ့အင်းအားလုံးပြည့်စုံမှုရှိမရှိလိုအပ်သေးလားဘယ်ဘိုးတော်တွေထိုးဖို့ကြံသေးလဲအကုန်စစ်ပါတယ်ပြီးရင်တော့စရင်ဝင်ပါတယ်တရားဝင်အင်းဝိဇ္ဇာကြီးအင်းဝိဇ္ဇာကြီးဖြစ်ပါပြီဘွဲအပ်နာမည်နာမပေးပါတယ်အဝတ်စားလို့ခေါ်တဲ့ဝတ်ယုံပေးတယ်လက်နက်ပေးအပ်ပါတယ်အဆောင်အယောင်ပေးအပ်ပါတယ်အဆောင်အခိုင်းစီတွေပေးပါတယ်နောက်အပိုင်တွေပေးပါတယ်ဘာပိုင်ညာပိုင်တွေကလာရောက်ခစားပါတယ်အောက်ခြေနှက်တွေကဦးခိုက်လာပါလိမ့်မယ်ပညာဒီပါယသိရဲ့စောင်းမာလီတပုတ်ကိုဘူဒ္ဓတဖြစ်ပြန်လည်များဝေပေးခြင်းသာဖြစ်ပါတယ်နားဆင်ပေးတဲ့ဓမ္မမိတ်ဆွေများအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြေဝနိုင်ကြပါစေ